ဒီသင်္ကန်းမှာကျွန်တော်က position အကြောင်းပြောမယ်နော် position အရင်တိုင်ပတ်တဲ့ကောင်တကောင်ပေါ့နော်အဲ့ဒီဟာကျွန်တော်ပြောမယ်အဲ့တော့ကျွန်တော်ထိပ်မှာ style တခုရေးလိုက်မယ် slash style okay ပြီးွားရင်ဒီမှာကျွန်တော် div တခုရေးမယ် slash div okay ဒီကောင်လေးကိုကျွန်တော် class လာပြီးပေးမယ် classposition ဟိုဒီကောင် relative ကိုကျွန်တော်ပြလိုက်မယ်နော်အဲ့တော့ make you ဒီ relative position မှာကျွန်တော်၄မျိုးရှိတယ် relative ရယ် absolute ရယ် sticky ရယ် fixed ရယ်ဆိုပြီး၄မျိုးရှိတယ်အဲ့ထဲမှာ sticky နဲ့ fixed နဲ့ကတော့ရှင်းတယ်နော်ဒါပေမဲ့ relative နဲ့ absolute ကတော့နည်းနည်းပြဿနာရှိရယ်နော်အဲ့တော့ကျွန်တော်ဒီ relative အကြောင်းအရင်စပြီးပြောမယ်အဲ့တော့ dot relativeဒီ dot relative လို့ဒီ dot relative မှာကျွန်တော်ကသူ့ရဲ့ width ကို100 pixel height ကိုလည်း100 pixel aqua okay ဒီပုံစံတိုင်းဖြစ်မယ်เนาะအဲ့တော့ကျွန်တော်ကဒီကောင်လေးကိုအခုဒါမိဆူတို့တရားကျွန်တော်ဘာမှ position နေဘာမှမရေးရသေးဘူးเนาะကျွန်တော် class name ပေးထားပဲရှိအဲ့တော့အခုကျွန်တော် pos idea ပဲ position ကိုrelative ဆိုပြီးတော့ကျွန်တော်လာပြီး run ကြည့်လိုက်မယ်။ဘာ effect မှမဖြစ်ဘူး။အဲ့တော့ position နေကျွန်တော်ပေးလိုက်ပြီးဆိုဘာလုပ်လို့ရလဲဆိုတော့ဒီမှာ top ကနေဘယ်လောက်ရွှေ့လို့ရလဲ left ကနေဘယ်လောက်ရွှေ့မှာလဲ bottom ကနေဘယ်လောက်ရွှေ့မှာလဲအဲဒီလိုမျိုးလာပြီးတော့ရွှေ့လို့ရနော် top bottom left right ပေါ့နော်ဒီ၄နေရာနေပြီးတော့ကျွန်တော်ရွှေ့လို့ရတယ်။အဲ့တော့ကျွန်တော်က top ကနေပြီးတော့100 pixel လာပြီးရွှေ့လိုက်မယ် control s လာပြီးနေကြည့်အဲ့ဒါသူ100 pixel ရွှေ့ပြီးွားလိုက်မယ်နော်အဲ့တော့တရားပင်စဲကဘယ်ကနေရွှေ့သွားတာလဲဆိုတော့သူ့ရဲ့ဒီငိုရှိနေတဲ့ဟာပေါ့နော်။ Okay ဒီမှာလည်းပြန်လာ run ကြည့်ဒီမှာငိုရှိနေတာဒီနားလေးပေါ့နော်။အဲ့ဒီနားလေးကနေပြီးတော့အောက်ကို100 pixel ဆင်းသွားတာဒီနားလောက်မှာဖြစ်မှာပေါ့နော်။အဲ့တော့ကျွန်တော်က top 100 pixel Okay ဒီနားလောက်မှာဖြစ်သွားပြီ100 pixel ရွှေ့သွားပြီ။အဲ့တော့နောက်တစ်ခုကျွန်တော်ဗာလဲဆိုတော့ left ဘယ်ဘက်ကနေပြီးတော့ကျွန်တော်ကနောက်တော့100 pixel ထပ်ပြီးတော့ရွှေ့အောင်မယ်။ဆိုလို့ရှိရင်ဒီမှာညာဘက်ကို100ရောက်သွားတယ်နော်။left ကနေရွှေ့ရတယ်ညာဘက်ကို100 pixel လမ်းပြီးတော့ရွှေ့သွားတယ်အဲ့တော့ position relative ရဲ့သဘောတရားဘယ်လိုလဲဆိုတော့သူ့ငိုရှိနေတဲ့နေရာနေပြီးတော့ရွှေ့ခြင်းတာအဓိကတော့ကျွန်တော်ရွှေ့ဖို့ပဲသုံးတာဒီ position တွေကတော့ရွှေ့ဖို့ပဲသုံးတာဘယ်လိုရွှေ့မလဲဘယ်ဝရောက်သွားလဲဒါပဲကွာတယ်เนาะအဲ့တော့ position relative ကသူ့ရဲ့ငိုရှိနေတဲ့နေရာကနေရွှေ့တာ okay အဲ့ဒါလေးကိုမှတ်ထားပါဒီ relative ရဲ့သဘောတရားဒါပဲเนาะအဲ့တော့နောက်တစ်ခုကျွန်တော်ထပ်ပြီးတော့ရေးအောင်မယ်အဲ့ဒါဘာလဲဆိုတော့ abs value absolute ဒီမှာကျွန်တော်က .absolute absolute ဆိုပြီးတော့ဒီမှာဒါကိုကျွန်တော် copy ကူးလိုက်မယ်ဒီချိန်နော် okay control s okay ဒီမှာတစ်ချက်လာကြည့်ပါ absolute เนาะ absolute ကဘယ်လိုရွှေ့လာလဲကျွန်တော်တစ်ချက်လာပြီးကြည့်ကြည့်အောင်အဲ့တော့ကျွန်တော်အခုဒီမှာ top ကနေပြီးတော့ကျွန်တော် 0 လို့ကျွန်တော်ထားလိုက်မယ် control ssorry position မပေးဘဲနဲ့ pos idea ဝ position absolute okay top 0ဆိုလို့ရှိရင်ဒီမှာလာကြည့်ပါခုထိပ်ထိရောက်သွားတယ်သူရဲ့ browser ရဲ့ height ပေါ့ browser ရဲ့ဒီထိပ်ဆုံးဘာရန်ပေါ့နော်အဲ့ဒီနေရာကိုရောက်သွားတယ် okay အဲ့ဆိုကျွန်တော်ကအခု left ကနေပြီးတော့0ဆိုပြီးကျွန်တော်ထားကြည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီကိုရောက်သွားတယ်အဲ့ဒီအနေထားမျိုးမှာပဲနောက်ထပ်တစ်ခေါက်ကျွန်တော်ထပ်ပြီးရွှေ့ကြည့်အောင်မယ် 5 pixel လောက်ကျွန်တော်ရွှေ့လိုက်မယ် top ကနေမကြီးဒီထိတ်ကနေလာပြီးရွှေ့ရနော်ကျွန်တော်ပြောချင်တာဒီထိတ်ကနေလာပြီးရွှေ့ရဟို position ဒီကောင်ကျွန်တော်ပြန်ဖြတ်လိုက်မယ်နော်ဒီငကိုပုံမှန်တိုင်းဆိုဒီမှာဒီလောက်လောက်ကနေရှိနေရနော်အဲ့ဒါကိုကျွန်တော်တို့က top ကနေပြီးတော့2 pixel လောက်ရွှေ့ရဆိုလို့ရှင်အပေါ်တော့ထပ်ပြီးတက်သွားအောင်နော် sorry position မပေးမျိုး view as and your position absolute okay အဲ့ဒါလို့ရှင်ဒီမှာ2 pixel လောက်ရွှေ့တယ်ဘယ်ကနေရွှေ့ရလဲဆိုတော့အခုအနေထားမျိုးမှာဒီထိတ်ကနေရွှေ့နေရနော်ဒီထိတ်ဘာရန်လေးကနေရွှေ့ဒါပေမဲ့ကျွန်တော်အမှတ်လွဲမယ်တော့အဲ့ဒီထိတ်ကနေရွှေ့နေတာမဟုတ်ဘူး position absolute ကဘယ်လိုနေရာကနေရွှေ့နေတာလဲဆိုတော့ဒီနောက်ထပ် position ရှိနေတဲ့နေရာကနေရွှေ့ရအောင်ဥပမာကျွန်တော်က div တစ်ခုကျွန်တော်လာပြီးယူလိုက်မယ် select div okay ဒီ div ကဘာလဲဆိုတော့ class container container လို့ကျွန်တော်နာမည်ပေးလိုက်မယ်ပြီးွားလို့ရှိရင်ကျွန်တော်ကဒီမှာ dot container ကို width ကိုကျွန်တော်က300 pixel height ကိုလည်း300 pixel background color ကိုကျွန်တော် aqua sorry
ကျွန်တော်အခက်အောင်ပြလိုက်မယ်နော် okay ဒီပုံစံလိုက်ဒီပုံစံလိုက်ဖြစ်မယ်အဲ့ဒီအနေအထားမှာကျွန်တော်ကဒီ absolute ဆိုတဲ့အကောင်ကိုကျွန်တော်ဒီထဲကိုထည့်လိုက်မယ်ကွန်တိန်နာတွေကိုကျွန်တော်ထည့်လိုက်မယ်နော် okay ပြီးဆိုတော့ဒီ absolute ထဲကဒီကောင်လေးကိုကျွန်တော်ဖြတ်ထားလိုက်မယ်ဒါအရင်တော့ကျွန်တော်တို့တီးပီးသားကုတ်ဒီနော် absolute ဟို position နေကျွန်တော်တို့မှာဘာမှမပါဘူးဒီချာလေးလိုက်ပြီးစဉ်းစားကြည့်ပါနော်အဲ့တော့အခုအနေထားမှာဒီပုံစံတိုင်းရှိနေတယ်ဒါငါကိုကျွန်တော်တို့ထွက်နေတဲ့ပုံစံတိုင်းပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ position absolute ကိုတကယ် position လာပြီးတော့မယ် BOS ID ရအောင် position absolute လာကြည့်ကြည့်ပါ FM မဖြစ်ဘူးဒါပေမဲ့ top ကနေပြီးတော့0 pixel left ကနေပြီးတော့0 pixel ဆိုပြီးတော့ကျွန်တော်ပြောလိုက်မယ် control s okay ဘာဖြစ်သွားလဲဆိုတော့ဒီ browser ရဲ့ဒီမှာသူ့ရဲ့ parent ကိုအောက်sorry parent เนี่ยဒီ browser ရဲ့ပထမဆုံးမှာရှိတဲ့ဒီ button นี่ပေါ့เนาะဒီ button นี่ဘက်ကိုရွှေ့ပြီးွားတယ်အဲ့တော့ဒီ container ကိုလာခြင်း position ပါလားဆို position မပါဘူးเนาะဒါပေမဲ့ကျွန်တော်ကအခု BOS I DIY position ကို R E L A T I V E ဒီ relative ဆိုပြီးကျွန်တော်လာပြီးလာတယ် okay အဲ့ဒီအချိန်နေမှာကျွန်တော် top 0 left 0ကဘာမှသွားလုပ်လို့စဲဆိုတော့သူ့ရဲ့ parent ဖြစ်တဲ့ container မှာလာပြီးတော့အလုပ်လုပ်တယ်သူ parent container မှာ position ပေးထားလို့လုပ်တာတော့တကယ်လို့ကျွန်တော်ဒီ position ကိုဒီသူ parent ကိုဒီ position ကိုဖြတ်လိုက်ပြီးလို့ရှိရင်ဟိုထိတ်ကဘာရန်နေမှာသွားပြီးတော့သူကတ်နေလိမ့်မယ်เนาะအဲ့တော့ဒီဟာကိုကျွန်တော်နားလည်မယ်လို့ထင်တယ်เนาะဒီဟာကိုဒီချာလေးကြည့်ပါအရင်မခတ်ပါဘူးအဲ့တော့အဲ့လိုပဲဒီမှာကျွန်တော်တို့က relative မဟုတ်ဘဲနဲ့ ABS value ဒီ absolute ပေးလိုက်လို့ရှိရင်လည်းအတူတူပဲเนาะ top 0 left 0ကအဓိကကဗျာဒီ position ကအတွင်းထဲက position ကဘယ်လိုလုပ်လဲဆိုတော့သူ့ရဲ့အပေါ်တစ်ခုကိုသူလှမ်းပြီးကြည့်တယ်အဲ့ဒီအပေါ်တစ်ခုမှာ position ရှိရဲ့ဆိုအဲ့ဒီပထမဆုံးသူပြေးမြင့်တဲ့ position ကိုပဲပြေးပြီးကတ်တာเนาะသူချွေရဲ့ဟာအဲ့ဒီ position ကိုကြည့်ပြီးရွှေ့ရအောင်ပြောချင်တာတကယ်လို့မရှိဘူးဆိုလို့ရှိရင်ဥမာကိုနေနာမှာမရှိဘူးဆိုတဲ့အခြေအနေရောက်လို့ရှိရင်တော့ထိတ်ကဘာတောင်သွားပြီးတော့ပြေးပြီးတော့အလုပ်လုပ်တယ်အဲ့ဒီဟာ position ပေါ့เนาะကျွန်တော်ဥပမာကျွန်တော်တချို့ website တွေမှာမြင်ဘူးလိမ့်မယ်ဒီအလယ်နားလေးမှာဒီမှာဆက်ဝိုင်းပုံโอเคကျွန်တော်ရေးကြည့်လိုက်အောင်အဲ့ဒီဟာလေးကိုအဲ့တော့ဒီမှာ position absolute ဆိုတော့ကျွန်တော် container ကြီးကိုကျွန်တော် margin margin 100 pixel audio auto ဆိုပြီးတော့အပေါ်ကနေ100 pixel ရွှေ့ပြီးတော့ဘေးကိုကျွန်တော်အလယ်ကိုပို့လိုက်မယ်เนาะโอเคဒီပုံစံလိုက်ဒီမှာအလယ်ကိုရောက်သွားလိမ့်မယ်โอเคเนาะဒီမှာအလယ်ရောက်လဲအဲ့အချိန်မှာဒီ position absolute ဆိုတဲ့ကောင်ကိုကျွန်တော်မလုပ်မလဲဆိုတော့ viewer ဒီက dash radius radius ကို50% ဆိုပြီးကျွန်တော်ဝိုင်းလိုက်မယ်။ Okay ဒီပုံစံလား။ကွန်တိန်နာလည်းနည်းနည်းလေးဝိုင်းတာပေါ့ကောင်းမယ်။ပြီးတော့ဒီ ADI Dora Radius ကိုကျွန်တော်က 20 pixel လောက်ပြီးလိုက်မယ်။ Okay ။အဲ့အချိန်မှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီ position ဒီကောင်ကိုကျွန်တော်ဒီနားလေးကိုကျွန်တော်ပို့ချင်တာနော်။အဲ့တော့ပို့ချင်တယ်ဆိုတော့ကျွန်တော်ကွန်တိန်နာမှာတစ်ချက်လာပြီးကြည့်ကြည့် position ရှိလားမရှိဘူးဆိုရှင် position လာပြီးပြီးတော့ assign ရအောင် position ဘာလို့ဆိုတော့ကျွန်တော်တို့ဒီ position ကဒီပေါ်မှာ effect ဖြစ်နေတာနော်။အဲ့ပေါ်ကနေ effect ဖြစ်ချင်တာဆိုဒီမှာ position တစ်ခုလာပြီလား ILATIV relative လာပြီပြီလား okay ဒီထဲကိုဝင်လာလိုက်မယ်ဒီကောင်ကတော့ဘာလို့ top 0 left 0ဆိုတော့ပေါ်အောက်ဒီမှာရောက်နေမှာပေါ့နော်အဲ့အချိန်မှာကျွန်တော်ဘာလုပ်မလဲဆိုတော့ top ကနေ0မဟုတ်ဘူးကျွန်တော် minus လာပြီးပေးမယ် minus 50% လောက်ကျွန်တော်ပေးလိုက်မယ် sorry ဆိုင်သူ့ရဲ့ဒီကောင်ရဲ့ height ကဘယ်လောက်လဲဆိုတော့100 pixel ရှိရတော့အဲ့တော့ကျွန်တော် minus 50 pixel ပေးလိုက်မယ်ဒါဆိုအလဲတက်တက်ကိုအပေါ်တက်သွားလိမ့်မယ်เนาะ okay နောက်ထပ်ကျွန်တော်ညာဘက်ကိုထက်ရွှေ့မယ်ညာဘက်ကိုရွှေ့ကျင်တာဘေးဘက်ကနေရွှေ့มาရအောင်เนาะအဲ့တော့ဒီမှာ left ကနေပဲဘလောက်လဲဆိုတော့အလဲတော့ quantity မကြအောင်เนาะကျွန်တော်အလဲကြမယ်ဟာရောကျွန်တော်မပြောတော့ဘူး 30% လောက်ကျွန်တော်ရွှေ့ကြည့်လိုက်မယ် okay ဒါဆိုလို့ရှိရင်အလဲကိုရပါပြီဒီလိုမျိုးအနေထားပါဒါဆိုကျွန်တော် cat design ပေါ့เนาะဒီမှာအောက်မှာစာသားလေးပါလေးပုံလေးထည့်ပြီးတော့ကျွန်တော်က cat design တစ်ခုဖန်တီးလို့ရတယ်ဒီလိုမျိုးနေရာတွေမှာကျွန်တော်ဒီ position ကိုလာပြီးတော့တုံးလို့ရတယ်เนาะโอเคနားလည်မယ်လို့ထင်တယ်နားမလည်အစားအနေပြန်ပြီးကြည့်ကြည့်ပါအားလုံးကိုကျေးဇူးပါ